အလုံးမင်းကပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီတစ်ပတ်ကြားရမှာတော့ England Premier League ကပွဲစဉ်36ကိုကံပိုးရှိတဲ့ England နဲ့မှာတော့အတင်းကြီးတော်တော်များများရဲ့ပွဲအပြင် Leicester City နဲ့ Chelsea တို့ရဲ့ FA Cup မချေပွဲရှိသလို Manchester United အပါဝင်အသင်းဆုံစားစရာပွဲတွေရှိတယ်။ဒါဘော်ရုနဲ့မှာတော့ Everton ရဲ့ပွဲ ဒီတော့မှတော်တင်အပြင်ဒါအာစတန်ကဒါချန်ပီယံလိဝင်ကွင်းလုပ်နေတဲ့ဒါလီပါပူးတို့ရဲ့ပွဲတွေလည်းရှိတယ်လီပါပူးဆိုရင်ဟိုတနေ့ကအယ်ဆင်ဘကာရဲ့နောက်ကျ၉ကြောင်းပဲသူတို့ရဲ့ချန်ပီယံလိဝင်ကွင်းမျောလင်းချက်ရှိလာတယ်ဆိုတော့ဘော်ရူးနေ UK စန်တော်ချိန်ညနေ6နာရီမှာအဲဗာဒန်နဲ့ဝူပါဟန်တန်ရဲ့ပွဲအပြင် Youcas နဲ့ Sheffield United Tottenham Hotspur နဲ့ Aston Villa တို့ရဲ့ပွဲအပြည့်တပြိုင်တည်းသုံးပွဲကံပဲပြီးတော့မှဒါ UK စလုံးချင်းညာ9ခန္ဓာနိုင်ပါခရစ္စယ်ပဲလစ်နဲ့အာစင်ရဲ့လန်ဒန်ဒါဘီပွဲနဲ့နောက်ဆုံးပွဲကတော့ချန်ပီယံလိဝင်ကွင်းကြိုးစားနေတဲ့ဝက်ဆန်ကဝက်စ်ဖုန်းကိုအဝေးကွင်းနဲ့လီဗာပူးကဘန်လီကိုအဝေးကွင်းကန်ရမယ်ဆိုတော့ပထမဆုံးကြည့်တဲ့အခါမှာဒီနေ့ယာတီချန်ပီယံလိဟာမထင်မှတ်ပဲနဲ့ ဝင်ခွေအတွက်အစိတ်ဝင်စားစရာဖြစ်လာတဲ့ Manchester United နဲ့ Manchester City က Champions League ဝင်ခွေကိုဝင်သွားပြီဖြစ်ပေမဲ့လက်ကျန်နှစ်နေရာအတွက် Leicester City ရယ် Chelsea ရယ် Liverpool ရယ်ကအဓိကပြိုင်ပွဲဖြစ်လာတဲ့ Watson ကတော့အချိန်နှောင်းကဲပြီးမှနောက်ပိုင်းပွဲတွေမှာအမှတ် Yollu Di Reskin ကနေ ကျွန်တော်တို့အကြည့်ပြီးတော့ပထမဆုံးအနေနဲ့ခါလို့အန်ချလိုဒီရေအေဗာတန်ပေါ့အဝေးကွမှာ၁၇ဘွဲ့အထိနိုင်ရက်ကောင်းပဲဒီနေ့ရသည်အေဗာတန်အသင်းရဲ့အချီနီကတော်တော်လေးကိုစိုးနေဘလောက်ထိစိုးလဲဆိုရင်တန်းဆင်းသွားတဲ့ရှာဖီးကိုတော့အေဗာတန်ကအိမ်ကွင်းမှာရှုံးပြီးတော့ဒီယာဒီမှာအိမ်ကွင်းတော်တော်ကိုရှုံးနေကျွန်တော်တို့အေဗာတန်ကိုကြည့်တဲ့အခါမှာအိမ်ကွင်း၁၈ဘွဲ့မှာသူ29မှတ်ပဲရရတယ်ဗျာအိမ်ကွင်းမှာဆိုရင်ဒီယာဒီမှာ6ဘွဲ့ထိရှုံးနေအေဗာတန်ဟာအဝေးကွင်းမှာ၁၇ဘွဲ့ထိနိုင်ထားပဲမယ့်အိမ်ကွင်းမှာ6ဘွဲ့ထိရှုံးထားတယ်တစ်ဖက်က အူဝ ahanan ကလဲလုံးဝကိုခြေစွမ်းမတီးငင်တို့တိုက်စစ်ပိုင်းမှာ raw imminent မရှိတော့သူတို့ဘက်ကတောက်လျှောက်ကိုယုံ간နေရတယ်ဒါကအစောပိုင်းပွဲပြီးတော့ ma newcastle နဲ့เชฟฟี่ united เชฟฟี่ united က everton နဲ့ပွဲမှာဝေကွင်းနိုင်ပွဲရထားပြီးတော့တန်းဆင်းသွားရတော့မှသူတို့အနေနဲ့ဂုံယူစွာနဲ့နောက်ထပ်ပွဲစဉ်ဒီကိုကစားနိုင်တယ်ဒါ newcastle ကတော့ဒါထူးထူးခြားခြားပိုတိတ်က man city ကိုအင်ကွွဲမှာကံပြီးအချိန်နဲ့ရှုံးသွားတယ်နောက်ဒီတစ်ပတ်ကန်ရမယ့်ပွဲမှာထူးခြားတာကဒါ premier league club ဒီပွဲစဉ်38နဲ့ပွဲစဉ်38နှစ်ပွဲလုံးဟာပေးတဲ့တီးပါဝင်ခွင့်ရမယ်။အဓိကကပွဲစဉ်38မှာအင်ကွင်းကန်ရတဲ့၅ဒင်းနဲ့38မှာအင်ကွင်းကန်ရတဲ့၅ဒင်းတို့စုစုပေါင်း၅ပွဲ၅ပွဲပေါ့။ဒီ၁၀သင်းကအင်ကွင်းဖြည့်ကန်ရမှာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးပွဲစဉ်နှစ်ခုခွဲလိုက်တဲ့ဆိုတော့အဲဗာတန်ကအင်ကွင်းမှာ ဒီဝူဟာဟန်တန်ကိုဂူဒီရှင်ပတ်ပါကန်ရပါပြပြီးတော့ပိတ်သက်8000ထိရမယ်ဒီလိုပဲနျူကာဆယ်ကလည်းစိန့်ဂျေဆပ်ပတ်မှာရှာဖီယူနိုက်တက်ကိုအေခံကစားရပြီးတော့ပိတ်သက်ဒီနေ့နောက်ဆုံးအဆုံးသတ်ပြိုင်မိုက်အက်ရှလီအသင်းကရင်ဆိုင်ရမှာဖြစ်ပြီးတော့တစ်ဖက်မှာလေတော့တန်ဟော့စပါက သူတို့ရဲ့လန်ဒန်ကွင်းမှာပဲအဆူပီလာနဲ့ကန်ရမယ်စပါးအင်းနဲ့ယူရိုပါလီဝင်ကွင်းကတော့တည်ချလာအောင်ရှိနိုင်ပေအခွင့်အရေးမျိုးတော့အလုံးဝကိုလက်လွတ်ခံမှာမဟုတ်ဘူးဒီဘဝပြီးရင်သူတို့ကလက်စတာစီးတီးနဲ့အဝေးကွင်းသွားကန်ရမှာဖြစ်လို့ပြီးခဲ့တဲ့နှစ်ကလိုမျိုးယူရိုပါလီမှာခြေစစ်ပွဲကနေကန်ပြီးတော့ ပွဲချက်တွေဖြစ်မဲ့အနေထားကိုမလို့ကြည့်ဘူးလက်ရှိနေထားရာစပါဘက်ကချန်ပီယံလိဝင်ဝင်တာမရှိတော့တာယူရိုပါလိဝင်ဝင်ရဲ့ဒါရိုက်ဝင်ဝင်မျော်လင့်ချက်ရှိသေးတဲ့အတွက်ဒီပွဲကတော့တော်တန်နဲ့အသုံးမတ်ယူဖို့ကြိုးစားမယ်နောက်တစ်ခုကတော့တော်တန်တိုက်စစ်မှုဟာရီဂိန်းက ဒါမိုဆာလက်နက်စတူ၂၂ဂိုးတွင်းထားတယ်ဒီနှစ်ရအသင်းတွေမှာကိန်းကာဂိုးဖိုင်တီမှုမှာ73ချိန်နဲ့တွင်းဂိုး၂၂ဂိုးနဲ့35ဂိုးကိုပရီးမီးယားလိမှာပါဝင်ပတ်သက်ထားတယ်ဆိုတော့ကိန်းနဲ့ဆွန်ကရက်ဘေးတို့ရတိုက်စစ်အတွဲကိုဘိုင်ယန်မေးဆင်ကသဘောကျကြုံရလို့အခုနောက်ပိုင်းမှာဒယ်လီအယ်လီကူပါပြန်သုံးလာတဲ့အတွက်တော့တန်တိုက်စစ်ကတော့အတိုင်းအတာတစ်ခုထိကောင်းနေနောက်ဘိုင်ယန်မေးဆီအသင်းကလည်းသူ့လက်ထက်မှာအင်ကွိုင်းမှာပဲ၃ဘွဲ့ဆက်နိုင်ထားတဲ့မှတ်တမ်းเจ้าသူ့ကိုယာယီနည်းပြကနေအမြဲတမ်းနည်းပြအဖြစ် ရနိုင်မဲ့အခွင့်အရေးကတော့သူကအစွမ်းကုန်တုံးချဖို့ရှိတဲ့ဆိုတော့ဒါအေဗာတန်နဲ့ဝူဖာဟန်တန်ဒါယူကာဆေနဲ့ရှာဖီယူနိုက်တက်တော်နန်နဲ့အဆူမီလာတို့ရဲ့ဒီသုံးပွဲကတော့ပี้ยသက်တီပာဝင်ကြည့်ရှုခွင့်ရမဲ့ပွဲတွေဖြစ်ပြီးတော့ဒါမြန်မာဆန်တော်ကြီးအဖြစ်97နှစ်ခွဲမှာကံပါပါနောက်တဲ့ဒီပွဲကလန်ဒန်ဒါဘီဖြစ်ခရစ်စတီယန်ပယ်လစ်နဲ့အာဆင်နယ်တို့ကဆယ်လပတ်မှာတွားကန်ပေခရစ်စတီယန်ပယ်လစ်အနေနဲ့ဟိုတနေ့ကပွဲမှာနောက်ကလိုက်ကစားပြီးတော့ဗီလာကိုနိုင်သွားခဲ့တယ်ဒါအိုက်ပွဲမှာဇာဟာတို့ဘန်တကီရိုတိုက်စစ်ခြိစွန်းပြကူ ဝင်ရလို့ पेलेस ကအာစနယ်ကိုအမြဲတမ်းဒုက္ခပေးလိရှိတဲ့အသင်းပါဆိုတော့ဒီချေတကလည်းစီးဝင်စားစရာဖြစ်တယ်လက်ရှိမှာတော့ခရစ္စတီယန် पेलेस ကနီးပြဝိုင်းဟော်စင်ရဲ့နောက်ဆုံးအင်ကွင်းပွဲဖြစ်လာနိုင်တယ်အာစနယ်ကတော့ထူးထူးခြားခြားအဝေးကွင်းမှာ၃ပွဲဆက်နိုင်ပေးဖို့မရှိခစားထားတဲ့အမှတ်တံရှိထားတယ်ယာတီကုန်ကတိမှနိုင်ပွဲတွေပြင်ရပေမဲ့အာစနယ်ကနောက်ယာတီတွက်ပြင်စရာတော့မဲ့အခြေအနေဒီဒီပွဲကတော့ဒါအပြောင်းလဲတွေနေပဲရင်ဆာရနိုင်နေတယ်အာစနယ်အသေးနေလက်ရှိညီထားရာ mike atidani ne a thing go blue poun san ne pyan le ti sao le ဘေက္ကမ်တို့ဟာပြင်သူ့တွက်မလူအပ်ပဲဘေက္ကမ်နဲ့မှာသူ့တွက်လူအပ်မယ်ဆိုတဲ့အခြေအနေဒီပွဲကလန်ဒန်ဒါဘီပွဲဖြစ်လို့အမှန်တမ်းပြောရင်ပုံမှန်ထက်အာစနယ်ကခက်ခဲတယ်သူဒီပေပဲလေးစာအာစနယ်ကိုအငြေတမ်းသူ့ရဲ့အိမ်ကွင်းဆိုရင်ဒုက္ခပေးနိုင်စွမ်းရှိတဲ့အသင်းဖြစ်လို့ပွဲကတော့ကြီကောင်းပဲဒါက UK စနိုချင်း9နှစ်ဆိုတော့12နှစ်ခွဲကံပဲနောက်ဆုံးတော့ပွဲကတော့ဘန်လေနဲ့လီဗာပူးဝက်စပွန်နဲ့ဝက်ဆန်ပေါ့ဝက်စပွန်ကဟိုတနေ့ကလီဗာပူးနဲ့လုံးဝကိုဒုက္ခရောက်အောင်အစွမ်းကုန်ကြားကြတဲ့ခြေစွမ်းကြောင့်ဝက်ဆန် တောလေခတ်တယ်ဝက်ဆန်နေချမ်ပီယံလိဝင်တော့မရတော့ပေမယ့်ယူရိုပါလိတော့အနည်းဆုံးဝင်လို့ရအောင်ဒီဘေးမဝိုင်းရဲ့အသင်းကကျိုးပါနေလို့တို့အနေနဲ့အင်ကွိုင်းမာတော့လုံးဝကိုအမှတ်ရော့မဲ့အနေထားမျိုးမရှိအောင်ကျိုးပါနိုင်နေဝက်ဆန်တိုက်စစ်ကအကောင်းပဲမယ့်ဝက်စပွန်ကလည်းကြားပူကောင်းတော့ပွဲကောင်းတစ်ပွဲဖြစ်နိုင်နေဝက်စပွန်အနေနဲ့ဒါတန်ပစင်ကင်နောက်ဆုံးပွဲကိုအင်ကွိုင်းမာကန်ရမှာပါဆက်ဝင်စားစရာကဘန်လီနဲ့ဒါလီဗာပူးရဲ့ပွဲဘန်လီကပူပွနွဲ့လီစယူနိုက်တက်ကိုအင်ကွိုင်းမာ၄-၆ပြတ်ရှုံးထားတယ်လီဗာပူးအနေနဲ့ ကြည့်ပွဲစဉ်တွေအားလုံးကိုကြည့်တဲ့အခါမှာအဝေးကွမှာဇက်တိုက်နိုင်ပွဲပြန်ရပြီးတော့ချန်ပီယံလိဝင်ကွင်းတံမျောရင်းချက်ရှိတယ်။အထူးသဖြင့် Chelsea နဲ့ Leicester City ရဲ့ပွဲဟာဘလူးရလက်ပဲထွက်ထွက် Liverpool ကသူ့လုတ်သူလုတ်ရင်းဂိုးများများသွင်းနိုင်ရင်သူတို့အနေနဲ့ချန်ပီယံလိဝင်ကွင်းရနိုင်မယ်အခွင့်ကြီးရှိတယ်။ဟိုတနေ့ကကစားခဲ့တဲ့ West Brom ရဲ့ပွဲမှာ Yakin Glow ရဲ့အသင်းဟာအမှန်တိုင်းပြောရင်ရုန်းကန်ခဲ့ရတယ်ခက်ခက်ခဲခဲနိုင်ခဲ့ရပေမယ့်ထူးထူးခြားခြားအနိုင်ဂိုးကိုဂိုးသမား Alisson Becker က94မိနစ် 95ပြည်ကန်ဒီမှာကောင်းတိုက်သွင်းသွားတာအယ်ဆင်တွတ်တာဂိုးသမားတယောက်ကနေပရီးမီးယားလိမှာဂိုးသွင်းနိုင်တဲ့6ရောက်မြောက်ဂိုးသမားဖြစ်လာတယ်။အဲလီပါပူးနေနဲ့ဒါကစားပုံတိုးတက်လာတဲ့တောင်ပန်းနေပို့ပြီးတော့ခိုင်းတဲ့အလို့ဖြစ်လာပေမဲ့အဓိကကဆာဒီယိုမာနီဂိုးပေါက်ပြောင်းနေစေဖြစ်တာတကယ်လို့ဒီကူဂျူတာပါရင်လီပါပူးတိုက်စစ်ပိုကောင်းလာနိုင်တယ်လို့မာနီကိုအနားပေးပြီးတော့ဂိုးပြန်ရနေတဲ့ဆာလတ်စ်နဲ့ဖမီနိုအတွဲကိုထွက်သွားနိုင်နေ။ဒါပေမဲ့တစ်ဖက်မှာလေမူဆာလာကုတိုင်ကလေဒီနေ့ရက်ဒီမှာဟာရီကိန်းရဲ့အပြာ22ကို ဒီတွင်းထားတော့သူတို့အတွက် top goose go だလို့ဆိုတဲ့ဒါ Premier League ရဲ့ရွှေဖလားစုကိုရဖို့လူရမယ်။ Liverpool နဲ့ဗန်လိနဲ့ပွဲအပဝင် West Brom နဲ့ West Ham တို့ရဲ့ပွဲဟာ UK စံတို့ချင်းည9:35မြန်မာစံတို့ချင်းတနာည6:55မှာကမ်းမယ်။ဆိုတော့ Klopp အနေနဲ့ဒါကိုဂျမာကို판디 क्व င်းကိုရရှိလာပြီး Klopp ကဟိုတနေ့က West Brom နဲ့ပွဲမှာနောက်ကျအနိုင်ဂိုးနဲ့ LC ရှီကနေဂိုးရခဲ့တာက Liverpool ရဲ့ Champions League ဝင်ခွင့်မျှော်လင့်ချက်တွေကိုအသက်ဆက်စေခဲ့လို့ ထရောကိုလည်းချန်ပီယံလိဝင်မဲဆိုပြီးတော့ယုံကြည်မှုတွေရှိလာပြီးဆိုတော့ကလော့အနေနဲ့နောက်ထပ်ပွဲကျက်တစ်ပွဲခမ်းရမယ်ပုံမှန်တိုင်းဆိုရင်ဘန်လေးဟာခက်ခက်ခဲခဲကစားရတဲ့အသင်းပါသူတို့ပြေရှောင်းတိုက်ရဲ့အသင်းကတကယ့်ကို physical game ကစားလို့ကစားရခက်တဲ့အသင်းသူတို့ကပုံမှန်တော့မှမဟုတ်442တောင်းမှအရင်တော့က traditional 442ကစားပြီးတော့ 라운보우네베칸세고도카삐다소로리버풀칸세가리스위리안도나탄젠필리토트와태치피라나이로강타이보디아포보디아고야데크리스우고강강퇴야메담에리버풀트와두오다인뽀에마두로트와데케고아예빠데အခြေအန so, no, e ေမျိုးရှိရမယ်소로새윈사시아အနေနဲ့ဒါဘ루네မအေဗဒန်နဲ့ဘူဘာဟန်တန်ရဲ့뽀에ယူကာဆန်နဲ့ရှာဖီယူနိုက်တက်ရဲ့뽀에တော့တန်ဟော့စမန်နဲ့အာစတန်ဗီလာရဲ့뽀에အပြင်ဒီ뽀에တွေကိုတော့ UK စန်တော်ဂျီညနေ6နာရီမြန်မာစန်တော်ဂျီည7:30 ကိုယ့်ဒီတော့မှ Crystal Palace နဲ့ Arsenal ရဲ့ London Derby ကိုရ7နှစ်နာရီခွင့်နေဘန်လေနဲ့ Liverpool, West Brom နဲ့ West Ham တို့ပိတ်သက်နေနေ Everton ကသူတို့ရဲ့အင်ကွန်းမှာပိတ်သက်ပါမယ်, Newcastle လည်းပါမယ်, Tottenham လည်းပါမယ်, Crystal Palace, Burnley နဲ့ဒါ West Brom ရဲ့ပွဲတွေလည်းပိတ်သက်မှာပါတယ်လို့ဘလို့မြင်ရမှာလဲ? Giant မှာကံပေ Premier League ပွဲတွေပို့ကိုယ့်ရဲ့အမြင်လေးကိုသုံးသပ်ပေးကြပါ,ကိုယ့်ရဲ့ teamwise ရဲ့ကို comment မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်ဒီကလေး season ကိုဒီမှာပဲဆုံးသတ်ပြစေ,အားလုံးကိုကျေးဇူးတင်ပါတယ် အကြီးတော်ဘုံအောင်ရမြီ